မိုက်တယ်ခုကကြာတော့ပကံသွားနေရပါတော့ပုတ်ပါနေပြပြန်လာတာပကံသွားနေပါတယ်မနေ့ညနေ9 နာရီ vlog ရမယ်ဆိုပြီးမရိုက်ဖြစ်တယ်ပေါ့နော်ခရီးသွားနေလို့ပေါ့နော်တမ်းမယ်ပကံသွားနေပိုင်ထန်းတော့သွားနေပါတယ်ပိုင်ထန်းတဲကိုသွားနေပါတယ်အိမ်နာတက်နေကြပါတယ်ညနေမနေ့ညနေ9 နာရီ vlog ရမယ်ဆိုပြီးဖြစ်လာတော့နော်အဲ့ဒါဆိုအခုခရီးသွားနေတာပါ4 ရက်တောင်မှနားမှာတော့မဟုတ်ပါဘူးခဏလေးနားရဲ့ရှင်မှာတစ်ဖက်vlog ရိုက်ပေးပါမယ်နားပါအခုပိုင်ထန်းတဲကိုရောက်နေပါတယ်ပကံကိုသွားတဲ့လမ်းမှာပေါ့နော်ခဏရက်ပြီးတော့အစားတောက်ကြမှာပဲဖြစ်ပါတယ်အဲ့တော့ပကံရောက်မှစားတော့မယ်လာလေးသွားမယ်လေအခုသွားနေပါပြီပေါ့နော်နောက်မှလူပါရှိပါတယ်ကျမအမေပေါ့နော်ပါလာကြပါတယ်ဒါအောက်ကကျမ်းမြေမဟုတ်တဲဒီပေါ့那我们考看，那么这块，တပါမယ်တပါမယ်တပါမယ်သူများရှိရခုကအိမ်နာကိုဒါပါမဦးမပေါ့နော်ချစ်တူလန်ကွယ်ဒါဟုတ်ပါလေကလည်းတမဟုတ်လားအိမ်နာမရိုင်းနဲ့ချစ်တူလန်ကွယ်မရိုင်းနဲ့အိမ်နာဒီဘက်မှာမမေအမရိုင်းလို့ရတပါဆော့တပါဆော့ဘိုင်ရောထမ်းလားโอเคပကက်ခလီပကက်ထိုင်လို့ရပါအဘောထိုင်ရတယ်ထိုင်လို့ရအဘောမှာဟာမတကြည့်လာအောင်ဟဲတပုံရိုင်းနေမတွေ့ဘူးလားမသိဘူးအန်ဒီဟုတ်တယ်တန်းဆွဲဖို့အောင်လိုက်ပြောစိတ်ညစ်ဒီဘက်မှာကျတော့ပိုင်ချန်တဲ့မှာခဏနားနေကြပါတော့အခုကနားနေကြပါမုတ်တယ်စားမုတ်စားဖို့အစားပြေစားဖို့ပေါ့နော်ဒီမှာပြီးတော့လဲဆော့လို့ရပါတယ်ကလမခုံတန်းကစားရဟာလဲဆော့ရရဲဒါကဘာလို့မသိကျွန်မမသိဘူးနော်ဒါလည်းဆော့လို့ရရဲဒါကကြောင့်ရွှေပြီးမှဆော့လို့ရပါတယ်ဒါလည်းဆော့လို့ရပါတယ်အမလာလီမပါရမလားโอเคသမီးမလည်းထိုင်လို့ရပါတယ်ဒီမှာထန်းလဲပိုက်ချမ်းတဲ့မှာထန်းလဲဆိုလို့ရပါတယ်အဲ့အမေကြီးနဲ့တူသွားမယ်ဒါနေကြပါပြီဒီစကူပန်းမှာဒီမှာအတီးရနဲ့တပုံရိုက်လို့နော်ပြီးမှရခုမဖရဲသည်ပေါ်တထိုင်အိုးမပါမယ်နောက်ကလည်းလွယ်ပါပါပဲထုံနေပါတော့တာ
ရေပန်းစောက်လေဟိုးမှလေအဲ့ပေါ်တက်ပြီးတော့လေပန်းရောင်လေဟိုးမှလေအဲ့ပန်းရောင်စကူပဲတော့ဒီမှာထီးလေးရလို့ရချီးလေးနဲ့ရလို့ရထီးကိုဖြောက်ကိုသွားလေလာတော့လာရုပ်သေးရုပ်နဲ့ချီးတယ်နော်သမီးနော်အမဖြောက်ယူသွားလိုက်ဘူးရသမီးဒီမှာရိုက်မှာဟိုဘောဘလို့နေမလဲငါလည်းအဲ့အရာရိုက်လို့ရတယ်ဟိုအပင်နေနဲ့ပြည့်ရောတော့ရိုက်မယ်အော်အန်နီယိုနဲ့တပေါက်သားရိုက်နေတာအဲ့ဒါရိုက်နေဘူးအသားမဲဘူးနော်အော်ရှူနေဘူးပသိမ်ထီးရင်တော့ရအောင်ပြီးရရုပ်သေးရုပ်လည်းရှိတယ်ရုပ်သေးရုပ်မိုင်းတပုံရပြီရိုက်ပြီမယ်နေသမီးနေတော့မယ်မဟုတ်တော့မယ်လိုက်ခဲ့ပါလားလိုက်ခဲ့နော်နောက်ကလိုက်ခဲ့နော်ကဲကျွန်တော်ဟိုးကတော့ဆောက်ဖို့ဒါစီတာပါပဲအချီရဝယ်လို့ရတန်းသွားစီဖို့ဓာတ်ပုံကောင်းရိုက်တန်းစီကျင်တယ်